ရင်ဖွင့်တဲ့အစီအစဉ်ကကြိုဆိုပါတယ်ရှင်။ပြည်သူတွေဘက်ကတင်ပြချင်တာတွေတောင်းဆိုချင်တာတွေမေးမြန်းချင်တာတွေကိုပြည်သူတွေရဲ့ကိုယ်စားအစိုးရအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကိုရင်ဖွင့်တဲ့အစီအစဉ်ကနေတဆင့်မေးမြန်းတင်ပြသွားမှာဖြစ်ပါတယ်။ဒီတစ်ပတ်ဘာတွေရင်ဖွင့်ထားကြသလဲကြည့်အောင်ပါရှင်။ဟိုတော်တော်ကပြည်ခဲ့တဲ့နေ့ကခါတာကတ်သွားပေါ်တာမရှိဘူး။မရှိဘူးဆိုတော့အဲ့နဲ့မဝင်လာတော့တခြားပါရာစီတမောတခြားလုံးအဝိုင်းလေးပေါ့နော်။အခုအရွယ်လာအဲ့ဒါကတော့ဆောင်းထားတာပါကိုက်ခဲပြောက်စီအဲ့ဝယ်လဲအဲ့လိုကအရန်တိုးဝှေ့ပြီးဝင်ရတယ်အဓိကကတော့ဒီဆေးတွေကိုပေါ့နော်ဟိုဘာလဲလုံးလောက်လောက်ဖြန့်ပြူပေးစေချင်တယ်နောက်ဈေးနှုန်းကိုလည်းလीအရန်ကြီးမတင်စေချင်ဘူးပေါ့နော်အဲ့ဆိုတချို့ကျတော့လည်းဒါသာရှိရောခါလေးရှိရလीခံစားရရှိတယ်ဒါပေမဲ့သူတို့တွေကြာဆိုလို့ရှိဒီဈေးဘူးနဲ့ဝင်ဝိမာစိုးတယ်ပေါ့နော်အဲ့ကြောင့်အဲ့ဒါကြီးအရန်ဈေးတွေရောက်လာမှဖြစ်စေချင်ဘူးဒီဈေးတွေမရောက်နိုင်အောင်လို့ဒီသက်ဆိုင်ရာနေလိုက်ပြီးတော့အလိုစစ်စစ်တာမျိုးလေးတွေထုတ်ပေးစီချင်ပါလေမန္တလေးမြို့ကမက်ရင်ရင်ခန့်ရဲ့ပြောပြချက်တွေပါဒီပေါ်ကျမရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတာထွန်းကျော်ကဖြေကြားထားပါတယ်ချေးဆိုင်ကြီးကိုကျွန်တော်တို့ထိတ်ချုပ်တဲ့ကိစ္စကဝန်ကြီးဌာနကတော့ကျွန်တော်တို့ကregister ပြီးတဲ့အလုပ်တွေကတော့ကျွန်တော်တို့ဒါကျမရေးတဲ့အကြီးဝန်ကြီးဌာနကတာဝန်ရှိတာပေါ့နော်ချေးဆိုင်ရောင်းချခွင့် register ကိုကျွန်တော်ပြောချင်တာပါနော်ခုနပြောတဲ့စီးနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဘက်ကဝန်ကြီးဌာနဘက်ကကျွန်တော်တို့ထိန်းချုပ်ဖို့အတွက်ကျွန်တော်တို့အရင်တုန်းကလည်းကျွန်တော်တို့ရဲ့လုပ်ငန်းစဉ်တွေမှာမပါဘူးခင်ဗျနော်စစ်ပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ဦးအောင်ဆိုးကလည်းအခုလိုတုံ့ပြန်ထားပါလိမ့်ရှင်အခုကျွန်တော်တို့ကဒီရှေးကုန်တဲ့အတင်းနဲ့ဒါနီနီတကဦးအောင်ဆောင်ရွက်လေးရရှိပါတယ်ဟိုနေရာဒေသအနှံ့ဆိုတော့လေတချို့နေရာတွေမှာတော့ဒီပြဆိုရမျိုးလည်းဖြစ်နေတာပေါ့ဒီအဓိကတော့ဒီကိစ္စကိုမြန်မာနိုင်ငံဆေးနဲ့စစ်ပစ္စည်းကုန်တဲ့အတင်းကသူကအဓိကသူကတာဝန်ပြည့်ပြည့်ရရှိတဲ့အတွက်သူတို့ကိုယ်တိုင်ကလည်းဟိုအကုန်လုံးကိုတော့စစ်စီမပြတ်လိုက်ရေးဈေးမတက်ရေးကိုအထူးဂရုစိုက်လေးရရှိပါတယ်ဒါပေမဲ့ဆိုင်တွေမှာဆေးဝါးအပါအဝင်အခုဆိုရင်နှာခေါင်းဆီးတွေလက်တန့်ဆေးရည်တွေဈေးတက်ကုန်တယ်လို့ပြောဆိုကြပါတယ်နိုင်ငံတော်အတိုင်းအမင်္ဂပုဂ္ဂိုလ်တော်ဆန်းစုကြည်အပါအဝင်အစိုးရကတော့အဲ့လိုဈေးတင်ရောင်းချတာတွေရှိရင်အရေးယူမယ်လို့ပြောထားတာပါဒါပေမဲ့လည်းလက်တွေဆောင်ရွက်မှုမတွေ့ရဘူးလို့ပြောဆိုသံတွေရှိပါတယ်တန်ကြားမယ်ဆိုတဲ့သကကလုံးတော့ခဏခဏကြားတယ်ဘယ်ဟုတ်တန်ရမလဲဆိုတဲ့ကိစ္စတကွာပြည်သူမပြောနဲ့ဒီနိုင်ငံကြီးနဲ့ပဲမှာရှိတဲ့နိုင်ငံကြီးသမားတွေကဘယ်လမ်းတန်ရမှာမသိဘူးပြည်အဲ့လိုအနေတာကျွန်တော်တို့ကဘယ်တန်ရမှာနောက်တစ်ခုဒီအကောင်မှာကျွန်တော်တို့ဆက်စီအောင်ပုံမဲ့ရှိတော့ဟုတ်ရည်သူတို့ operator တွေချိန်ပြည့်ခွင့်ထားဖို့လို့လိုအပ်တယ်။နော်ပြီးတော့စာနဲ့လက်ကူတိုင်လို့ရတာမဟုတ်ဘူး။အဲ့တော့ပုံတွေခွင့်ဖို့လည်းလိုအပ်တယ်။အဲ့ဒီပုံမှာလည်းတကယ်ဖြည့်ရှင်းပေးဖို့လည်းလိုအပ်တယ်။ပြဿနာတွေဒီလောက်တက်နေတဲ့ကိစ္စတကူကယနေ့ online media တွေမှာလည်းတွေ့နေပါပဲ။အဲ့တော့တိုင်းစရာမလိုအောင်ဖြည့်ရှင်းပေးနိုင်ဖို့ကောင်းတယ်။ဒီမိုကရေစီရဲ့စင်ဆက်မပြတ်လှုပ်ရှားမှုအင်အားစုကကိုသိန်းအောင်မြင်ပြောသွားတာပါ။ဒီမေးခွန်းအတွက်ရဲမှုကြီးကျော်တီဟာကိုရင်ဖွင့်တဲ့အစီအစဉ်ကနေဆက်သွယ်မြင်းမြန်းခဲ့ပါတယ်။ဖုန်းလက်ခံဖြည့်ဆိုခြင်းမရှိပါဘူးစစ်ပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ဦးအောင်ဆိုးကတော့ဒီမေးခွန်းကိုအခုလိုဖြေကြားထားပါတယ်ဥပဒေအရတော့လိုအပ်ရင်အရေးယူတိုင်းနဲ့ဥပဒေကိုချေသွင်းဖို့တည်းပြင်ဆင်ထားပြီးပါပြီနော်အခုကသေးဆိုင်တွေကဟိုမရောနိုင်မှုဘူးဖိတ်ကုန်တာကိုရှိတယ်ဘာလို့လဲဆိုတော့ဝန်ထမ်းတွေကရောဂါကိုကြောက်ပြီးတော့မလာရင်တို့အဲဓာတ်မျိုးတွေရှိတယ်နောက်တစ်ခုကဖတ်လိုက်ရင်လည်းအောင်ကိုဖြစ်သွားမယ်ကြောက်သွားမယ်အဲဒီလိုမျိုးလေးရှိတယ်အဲ့တော့အေးအေးယူတိုင်းလေဒီကကြာသွားမှာတော့မဟုတ်ဘူးဒါကတော့လက်တလော့ပြည်သူတွေရင်ဆိုင်နေရတဲ့ဆေးဆိုင်တွေမှာဆေးတွေဝယ်မရတဲ့အခက်ခဲဈေးတွေတက်နေတဲ့ပြဿနာပေါ်သူတို့ရဲ့ကိုစားအစိုးရကိုမေးမြန်းပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါလိမ့်ရှင်အခုလိုနေ့စဉ်လူမှုဘဝတွေမှာကြုံနေရတဲ့အခြေအနေတွေကိုအစိုးရအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကိုမေးမြန်းတင်ပြခြင်းနဲ့ဆိုရင်ဖြင့်ရင်ဖွင့်တဲ့အစီအစဉ်ကအမြဲတမ်းကြိုးဆိုနေပါတယ်ရှင်